အရာပေးဖြင့်ငွေပေးချေခြင်းကိုဝယ်မဲ့အတန်းကိုနှိပ်ပါအတန်းဝယ်ရန်ကိုနှိပ်ပါအရာပေးကိုနှိပ်ပါတငယ်ချင်းရဲ့ဝါဇိုလန်ယူဇာ ID ကိုထည့်လိုက်တာနဲ့စိန်တုံးတစ်ထောင်လက်ဆောင်ရယူနိုင်ပါတယ်ရလာတဲ့စိန်တုံးကိုငွေသားနဲ့ပြန်လည်လဲနိုင်ပါတယ်ခင်ဗျာမရှိပါကမရှိပါကိုနှိပ်ပါအရာပေးဖွင့်ထားသောဖုန်းနံပါတ်ကိုရိုက်ထည့်ပြီးရှေ့ဆက်ရန်ကိုနှိပ်ပါထို့နောက် ERB application ထဲကိုဝင်ပါအသိပေးချက်ကိုနှိပ်ပါဝါဇိုလမ်းမအသိပေးချက်ကိုနှိပ်ပါ accept ကိုနှိပ်ပါ confirm ကိုနှိပ်ပါမိမိရဲ့ပင်နံပါတ်ရိုက်ထည့်ပြီးအတန်းလေးဝယ်ယူနိုင်ပါတယ်ခင်ဗျာLike a river down the gutter roars, the rain, the welcome rain. Henry Wadsworth Longfellow.